ကျေးဇူးရှိလျက်အဆက်ခက်တောင်တာမြို့နယ်မဂဇင်းအတွက်မြန်မာစာပါမောက်ကဥအောင်တောင်းကစာမူတောင်းသည်ဥအောင်တောင်းကတောင်တာမြို့သားကျွန်တော်နဲ့မန္တလေးတက္ကသိုလ်မှာကျောင်းနေပဲသို့တော်သူကနှစ်တန်းကြီးပါသည်အတော်ပါပဲတောင်တာမြို့နယ်အတွင်းမှာရှိနေသောငယ်ဆရာကိုရှာဖွေနေခြင်းဖြစ်သည်ဒီမဂဇင်းသည်တောင်တာမြို့နယ်အတွင်းမှာပြန့်နှံ့သွားလိမ့်မည်ဆရာကိုတည်သူဖတ်မိလျင်ဆရာနှင့်အဆက်အသွယ်ရလိမ့်မည်အကြောင်းကြားပေးပါရန်ဖုန်းနံပါတ်နှင့်လိပ်စာထည့်ပေးလိုက်မည်ပျောက်သောသူရှာလျင်တွေးဟုဆိုသည်ပျောက်သောဆရာကိုရှာခဲ့သည်ယနေ့တိုင်မတွေ့သေးကျေးဇူးရှင်ဆရာကိုတွေ့ကျင်သည်ဆရာထံမှနောက်ဆုံးရသောစာသည်1981ခုနှစ်ကဖြစ်၏တောင်တာမြို့နယ်အတွင်းမှမူလာရန်ကျောင်းအုပ်နှင့်အငိမ့်စားယူသည်သူ့အင်္ဂလီဆောက်ရာတွင်အမိုးအတွက်ငွေလိုနေကြောင်းနှင့်ထောက်ပံ့ရန်စာရေးလိုက်ခြင်းဖြစ်သည်စာရချိန်မှာကျွန်တော်လက်ထပ်ပြီးစအကျွေးတင်နေတော့အချိန်လင်ရောမရပါလကစားဘဝတလတလခြွေတာသုံးပြီးအကျွေးများဖက်ဆက်နေရသည်ဆရာကိုထောက်ပံ့ခြင်းသည်မိမကိုဘလို့ပြောရပါ तू သဘောတူပါမလား तू မကြင်မနှက်ဖြစ်လျင်ပြောမိအကြံပြတ်သွားသည်哦是啊耶是啊这种苗子得利亚没得都来的话到我们几个的并且电杯有没有大的米路上小开的是啊阿姑你当地我们东边南岳谁没讲东边见没得မတုံ့ပြန်နိုင်မချင်းနေ့စဉ်စိတ်မကောင်းဖြစ်နေရသည်နောက်ဆုံးတော့နေမရ၍ဇနီးဖြစ်သူကိုဆရာနှင့်ကျွန်တော်အကြောင်းကိုပြောပြမိသည်ကျွန်တော်၅နှစ်သားမှဖခင်ဆုံးသည်၈နှစ်အရွယ်မှအမေကနောက်အိမ်အောင်ပြုသည်ကျွန်တော်ကိုအဖေကြီးနှင့်အမေကြီးကမွေးစားလိုက်ကြ၏အဖေကြီးကမူလာတန်းကျောင်းအုပ်အဖေကြီးကျောင်းမှာရင်ကျွန်တော်ပညာသင်ရသည်တတိယတန်းရောက်တော့အဖေကြီးစာသင်ကျောင်းလေးဖွင့်ခွင့်မရပိတ်ထားလိုက်ရသည်ထိုအချိန်ကရောင်းစုံတပုံများတောင်းကျမ်းနေကြသောအချိန်ကျွန်တော်တို့ရွာကလေးကစင့်ကိုင်မြို့မှအနောက်6မိုင်ခန့်အဝေးသည့်ဝန်းတူရွာကျွန်တော်တို့ရွာမှာတောင်းကျမ်းသူများအုပ်စိုးမှုအောက်ရောက်နေသည်ကျောင်းဆရာဆိုသည်မှာအစိုးရလာကစားအစိုးရလူအစိုးရတရှိုးဟုဆွတ်ဆွဲ၍စာသင်ကျောင်းကိုပိတ်လိုက်သည်အဖေကြီးအလုတ်လက်မဲ့ဖြစ်သွားသည်ကလေးများပညာမသင်ရတော့ပါအဖေကြီးကကျွန်တော်ကိုပညာသင်ပေးခြင်းသည်ထိုအချိန်တွင်သေတော်ဝန်တွင်ရှိတိန်တော်ကျောင်းတိုင်မှစာချဆရာတော်ဖြစ်သည့်ဘုန်းတော်ကြီးကြွလာသည်ဖုံဖုံမှာအဖေကြီးညီအရင်ဖြစ်သည်အဖေကြီးနှင့်ဖုံဖုံတို့ကျွန်တော်ကိစ္စတိုင်ပင်ညဟန်တူပါ၏ဖုံဖုံပြန်ကြွသွားသောအခါကျွန်တော်လိုက်ပါသွားရသည်ဖုန်းဖုန်းကကျွန်တော်ကိုမန္တလေးသို့ခေါ်သွား၏မန္တလေးအရှိပြင် BBOA ဗုဒ္ဓဘာသာမိဘမဲ့ကလေးများကျောင်းမှာကျောင်းထားပေးသည်မိဘမဲ့ကလေးများ၏စာဝတ်နေရေးနှင့်ပညာသင်ကြားရေးအတွက်
ဆရာတော်ဥပဝရကတာဝန်ယူဆောင်ရွက်ပေးသည်ဘောရာနေမိဘမဲ့ចောင်းသား40ခန့်ကိုနေ့စဉ်ကျွေးမွေးရတဲ့ဆရာတော်မှာအတော်ပင်ခက်ခက်ခဲခဲပင်ပင်ပန်းပန်းရှာဖွေရ၏အောက်ပြီးအောက်ရကြွသွားပြီးဆံအလူခံရသည်ငပိအလူခံရသည်အလူခံ၍ရသောငပိပူကြီးများကိုမြေအောင်ခန်းမှထားသည်မြေအောင်ခန်းသို့ဆင်းလျင်မခံမရနိုင်အောင်နန်းစော်လိုက်ကျွန်တော်တို့ကျောင်းဝင်းထဲမှာပင်ကျွန်တော်တို့ကိုယ်တိုင်ဟင်းနုနယ်ပင်ကစုံးပင်များစိုက်ထားကြသည်နေ့စဉ်ငပိနှင့်ချက်သောဟင်းနုနယ်ဟင်းကျိုသူမဟုတ်ကစွန်းရွက်ဟင်းကျိုတစ်ခွက်ပါသည်မိဘနှင့်ကင်းဝေး၍အားငယ်စိတ်လွမ်းဆွတ်စိတ်ကြောင့်ကျွန်တော်ညာတိုင်းငိုပါသည်စိတ်ကိုတင်းထားတော်လဲညရည်များကအစီတာမရှိစီစဉ်နေကြသည်ရှိုက်တန်ကိုသူများမကြောက်အောင်ဆောင်းကိုခေါင်းပြီးခြုံထားသည်အလွမ်းဆုံးမှာအမေကြီးအဖေကြီးနှင့်အတူနေဦးလေးဖြစ်သည်ရွာမှာကြံငယ်သောနှမနဲ့ညီကိုလည်းလွမ်းသည်အမေအိမ်အောင်ပြုတ်ကလေးကအမေကြီးကျင်နာယူရမှုပြည်သူဆောင်ရှောက်မှုမေတ္တာရိတ်ကိုခိုးလုံခဲ့ရသည်အမေကြီးကိုအမေလိုချစ်သည်ကျောင်းနေဖို့သွားရမည်ဆိုတော့အမေကြီးကထကောက်ဖာလေးတစ်လုံးဝယ်ပေးသည်ကျွန်တော်အဝတ်အစားကသုံးစုံခန့်သာဖြစ်၍ပါသေးသေးလေးပင်တဝက်မရှိထိုဝစ်စုံလေးများကိုအမေကြီးကိုယ်တိုင်လျှော်ဖွတ်ပြီးအသေးအချာခောက်ထည့်ပေးလိုက်ခြင်းဖြစ်သည်ပညာသင်ရန်သွားမိကျွန်တော်အတွက်ဖျားမှာရေတပ်ပဲပြီးစားတလုံးမှမတက်တော့အမေကြီးကပညာတို့အမျိုးဒိုးကဲ့သို့မှွင့်နိုင်ပါစေဟုဆုတောင်းပေးလိုက်သည်အမေကြီးကကျွန်တော်စားလျင်စားရအောင်ထညက်အပြည့်ပါတော့အိုးလေးတစ်လုံးကိုလည်းအဝတ်ဖြူနဲ့စီးပိတ်၍ပေးလိုက်သည်ဦးလေးကကျွန်တော်လွယ်သွားနိုင်အောင်ထညက်အိုးလေးကိုထျော်ကြိုးနဲ့တိုင်းပေးလိုက်သည်ညနေတိုင်းတနေ့တစ်ခဲယူစားပါသည်စား၍မဟုတ်အမေကြီးကိုအလွမ်းပြေဖြစ်သည်တိတ်လွန်းလွန်းလျင်တကောက်ဖာလေးနားမှာသွားထိုင်ရသည်ဖာဤအဖုံးပေါ်တွင်ဘဂဝါဟုသောစလုံးဖော်ထားသည်တကောက်ဖာလေးကိုဖွင့်လိုက်လျင်ထပူးနှံတင်းတင်းလေးမှုနေစေအမေကြီးခောက်ထက်ပေးလိုက်သောပစိုးအင်ကြီးလေးများကိုကြည်ပြီးမျက်ရည်များစီးကြလာသည်ပစိုးတစ်ထည်နှင့်အင်ကြီးတစ်ထည်ကိုတော့အမေကြီးခောက်ပေးလိုက်သည့်လက်ရာမပြတ်စေခြင်း၍လုံးဝမမို့ခတဲ့လုံးဝမဝက်ဖွဲထားလိုက်သည်အမေကြီးလက်ရမပြတ်မြင်ရသည်မှာအမေကြီးအနာရောက်နေသလိုခံစားရ၍ဖြစ်သည်တပတ်ခန့်ကြာတော့လဲညအိတ်လျင်အမေကြီးကိုလွန်၍မျက်ရည်ကျစေမိဘမဲ့ចောင်းတို့ဖုံဖုံပို့ထားခဲ့သည်ကຫນွေရသည်ចောင်းပိတ်ထားသောကာလဖြစ်သည်ចောင်းဖွင့်ရမဟုတ်၍စာမတင်ရသည်အဖေကြီးကစာကြိုးစားရန်နဲ့အင်္ဂလိပ်စာကိုကျွန်းကျန်ကျင်ကျင်တက်မြတ်အောင်သင်ကြားရန်မှာကြားလိုက်သည်စာသင်နေလျင်အမေကြီးကိုအလွမ်းတက်တာမြည်ထင်သည်တခါမှမတင်ရသေး၍ဘာမှမတတ်သောအင်္ဂလိပ်စာကိုသင်ရလျင်ပို၍စိတ်ဝင်စားမိထင်သည်ဆရာတော်ဥပဝရ၏လက်ထောက်ဥပဇင်တစ်ပါးရှိသည်ထိုဥပဇင်ကအင်္ဂလိပ်စာသင်ပေးနိုင်မည်ထင်၍သွားရောက်လျှောက်ထားသည်ဥပဇင်က ABC ကိုဇက်အထိရင်းနှီး၄မျိုးကိုကျွန်တော်မှရှိသောစာအုပ်၄ထဲမှပင်ညွှန်ပြလိုက်ပါသည်အလွတ်ရအောင်သွားကြက်ခက်စလုံး၄မျိုးစလုံးနဲ့အလွတ်ရေးပြနိုင်ရမယ်ဇက်ကနေပြန်စပြီးအေအထိကြောင်းပြန်လဲပြန်ရေးနိုင်ရမယ်ငါမေးတဲ့စလုံးကိုငါပြောတာနဲ့ချက်ချင်းရေးပြနိုင်ရမှာအဲ့လိုရမှာငါစီပြန်လာခဲ့တစ်နေတာတို့ခိုင်းတာကိုရင်းပြနိုင်တာတို့ဆိုရင်ရိုက်မှာနော်
ကိုဘာသာတေချာမှလာခဲ့သွားတော့ABCD 26လုံးကိုခဏလေးနဲ့ကြက်၍ရသွားသည်ကျွန်တော်ဖားလေးထဲမှအဖေကြီးပေးလိုက်သောကြောက်တင်မုံနဲ့ကြောက်တံကိုယူပြီးအေးလေးကျင့်သည်ပုံနေစလုံးအကြီးကိုအလွတ်ရေးတတ်သွားပြီအားလုံးဖြတ်ပြီးဆက်မှဆ၍ပြောင်းပြန်အေးကျင့်သည်ရပြီမားစရာလုံးဝမရှိပုံနေစလုံးအသေးလက်ရည်စလုံးအကြီးလက်ရည်စလုံးအသေးအေးကျင့်သည်အလွတ်ရေးသည်ဆက်မှစားပြီးပြောင်းပြန်ရေးသည်ရပြီကြိုက်သည့်စလုံးကိုကြိုက်သည့်ရေးသည့်ဖြင့်ကို့ဘာသာခိုင်းပြီးရေးကြည့်သည်ရသည်တေးကြအောင်ပြန်ကျင့်သည်တေးကြပြီလားမှားလျင်ရိုက်ခံရမည်ကို့ဘာသာပြန်ဆန်းစစ်သည်တေးကြပြီညီတို့မှမှားเสียမှရှိအရိုက်ခံเสียအကြောင်းမရှိအလုံးပေါင်းမှအချိန်နှစ်နာရီခန့်သာကြာမည်ဥစဉ်ထံသို့ပြန်သွားသည်ရပါပြီဖေဟာအလွတ်ပြန်ပြမလို့ဖေဟာဟုတ်မှလုံးနော်မရရင်ငါရိုက်မှာဗျရပါပြီဖေဟာအေးမရရင်တော့မင်းနာပြီမတ်ဥပဇင်ကကြိမ်လုံးယူလိုက်သည်အလွတ်ဆူပြရသည်စက်လုံးလေးမျိုးလုံးအလွတ်ရေးပြရသည်ပြောင်းပြန်ရေးခိုင်းသည်ပုံနေစလုံးအသေးနဲ့ S ရေးတန်းလက်ရည်စလုံးအသေးနဲ့ဆက်ရေးကြည့်ဟာလက်ရည်စလုံးအကြီးနဲ့ G ရေးကွာပုံနေစလုံးအကြီးနဲ့ R ရေးကွာဥပဇင်ကအမျိုးမျိုးခိုင်းပါသည်အားလုံးမှန်အောင်ရေးနိုင်ပါသည်တော်ယူကွာမင်းကရမြန်လွန်းတာတင်ကျင်တော့ဥပဇင်ကတပတ်လောက်ကြာမည်ဟုထင်ကြောင်းနောက်မှသိရသည်နှစ်နာရီခန့်နှင့်ရသွား၍ဥပဇင်စိတ်ပြတ်သွားသည်ချီကျူးခြင်းလည်းမရှိဆက်ပြီးတင်ပေးခြင်းလည်းမပြုတော့ပါចောင်းသားကြီးများကိုချင့်ကပ်ပြီးပြောကြည့်သည်တယောက်ကိုတယောက်ပြောင်း၍ညွန်ပြနေကြသည်ဦးမမောင်ညွတ်သွားခိုင်းမောင်ညွတ်ထံသို့သွားပြောသည်ကိုမတန်းဖို့သွားပြောကွာကိုတန်းဖို့စီသွားသည်ဟိုဟိုဟိုဆရာကြီးသွားပြောကွာလေကဦးမှာကြွေပြားခင်းထားသောအခန်းတွင်ကျင့်ကလထိုင်နှင့်သတင်းစာဖတ်နေသောဆရာကြီးကိုညွန်ပြသည်ဆရာကြီးရှိရာသွားသည်သို့တော်အဝင်းပေါက်တကားတွင်စာတန်းတစ်ခုချိတ်ဆွဲထားသည်ចောင်းသားများမဝင်ရာဟူ၍ဖြစ်သည်ဘာဆက်လောက်ရမှန်းမသိတော့ပါမူလာရန်ကျောင်းဦးဆရာကြီးဖြစ်သောအဖေကြီးကကျောင်းသူကျောင်းသားများကိုဆုံးမစကားပြောဦးပါသည်စာမသိလို့မေးခြင်းရဲ့အဲ့နေတော့နှို့မေးကွာဆရာဆိုတာစိတ်မဆိုးဘူးကွာဝမ်းသာအားရသင်ပေးတယ်အဖေကြီးစကားကိုတတိယ၍မဝင်ရာဆိုသောအခန်းကိုဝင်သွားလိုက်ပါသည်သတင်းစာဖတ်နေသောဆရာကြီးပင်မှရက်လိုက်သည်ဆရာကြီးကသတင်းစာဖတ်နေရမှကျွန်တော်ကိုမော့ကြည့်သည်ဆရာကြီးဟုဆိုတော့လေအသက်40ခန့်သာရှိအောင်မြင်ထင်ပါသည်ဝတ်ပုံစင်ပုံတတ်တတ်ရရရှိသည်ခေါင်းမှဘိုကေမှဘဲမီဘိုကေတူတူရှင်းရှင်းဖြစ်သည်ကျောင်းသားတွေဒီခန့်မဝင်ရဘူးလို့စာရေးထားတာ။ဘာဖြစ်လို့ဝင်လာ?ညနာမတီးတော့လဲမတင်းပါ။စူဇန်တော်အကြည့်နဲ့ကျွန်တော်ကိုကြည့်နေစေ။ကျွန်တော်အင်္ဂလိပ်စာသင်ချင်လို့ပါ။ကျောင်းသားကြီးတွေသင်ခိုင်းတော့ဆရာကြီးကိုအသင်ခိုင်းလို့ပြောလို့ပါ။မင်းကကျောင်းသားတဲ့ပဲကွာ။ဟုတ်ပါတယ်။ကျွန်တော်နာမည်မေးသည်ကျွန်တော်လက်ထက်မှစောက်ကလေးကိုယူပြီးတင်ပေးသည် ABC ရာပြီးသားမို့စာကြောင်းများကိုအတန်တွက်မှန်အောင်ဖတ်ပြသည်ကျွန်တော်ကိုလိုက်ဆိုခိုင်းသည်မတိသောမိနစ်များထုတ်ပေးပြီးကြက်ရံပြောသည်ဘာသာပြန်ပြသည်ရ
ရေးတတ်အောင်အရေးကျင့်ခဲ့ဖို့ပြောသည်အမေကြီးဝယ်ပေးလိုက်သောဖားကလေးဘေးမှတွားထိုင်ပြီးဆရာကြီးတင်ပေးလိုက်သောအင်္ဂလိပ်စာကိုအကြိမ်ကြိမ်ဖတ်သည်ဆရာကြီးအတန်ထွက်အတိုင်းထွက်နိုင်အောင်ကြိုးစားသည်စာငါးချောင်းသာရှိပါသည်ဖတ်ဖန်များတော့အလွတ်ရသွားသည်မိနစ်များကိုကြက်သည်ရပြီပြန်ရေးသည်စာငါးချောင်းကိုအကြိမ်ကြိမ်ပြန်ရေးသည်ရေးပန်များတော့အလွတ်ရေးနိုင်ပြီတနာရီတာတာလောက်မှညံ့ညက်ကြည်အောင်ရနေပြီနောက်တစ်မျက်နှာလှန်ကြည့်သည်အစ်စ်တင်ကျင်သည်တို့ရတွင်ဆရာကြီးထံပြန်မသွားရေးဤမြမြန်မြန်နှင့်ရသည့်အတွက်ပထမဦးပစင်းလိုစိတ်ပြက်သွားပြီးစက်မတင်တော့မှစိုးရင်သည်ရာပြီးသားကိုပင်ထက်မှန်၍အထက်ထက်ခါခါဖတ်နေရသည်လက်ရည်ကိုလည်းလှတစ်ထက်လှအောင်အထက်ထက်အခါခါရေးနေရသည်နောက်တစ်နေ့တွင်မှဆရာကြီးထံသို့သွားပြီးဖတ်ပြသည်အလွတ်ရေးပြသည်ဆရာကြီးမိသည်မြမိနစ်များကိုဖြည့်နိုင်သည်ဆရာကြီးကသင်ခန်းစာအသစ်သင်ပေးသည်ဆရာကြီးခင်ဗျာအများကြီးသင်ပေးလိုက်ပါဘာဖြစ်လို့လဲကွာဒါလေးဆိုခဏနဲ့ရပြီးအချိန်တွေပိုနေလို့ပါအေးသွားအဲ့ရရင်ချက်ချင်းပြန်လာခဲ့မနေ့ကတင်ပေးလိုက်တာကိုရသလိုညညက်ကြည့်အောင်ရရမှာနော်ကျွန်တော်ခေါင်းငိတ်ပြသည်ရရင်ပြန်လာခဲ့ထပ်တင်ပေးမယ်ကျွန်တော်အခောက်ခောက်ဖတ်သည်အကြိမ်ကြိမ်ပြန်ရေးသည်တေးကြအောင်စာချောင်းများကိုအလွတ်ရွတ်ကြည့်သည်ဘာသာပြန်ပြောသည်အလွတ်ရေးကြည့်သည်တနာရီတာတာမှာညညက်ကြည့်အောင်ရပြီဆရာကြီးထံပြန်သွားသည်ဆရာကြီးကအသေးအချာစစ်သည်ကျေနပ်သည်နောက်ထပ်တင်ပေးသည်၃ရက်အတွင်း primary book 1စာအုပ်ပြီးသွားသည်ဆရာကြီးက book 2ဆက်တင်ပေးသည် book 2ပြီးသွားတော့ကျောင်းဖွင့်လျင်ကျွန်တော်တတိယတန်းမှာပညာသင်ကြားရမည်ဖြစ်၍ဆရာကြီးကတတိယတန်းမှာသင်ကြားမည်အင်္ဂလိပ်စာကိုကြိုတင်ပေးပါသည်ထိုအချိန်ကမူလာဒန်းများအင်္ဂလိပ်စာမသင်ရသေးပါသို့သော BBOE ကျောင်းယခုမန္တလေးအရှိပြန်အမှတ်9အစိုးရအထက်တန်းကျောင်းတွင်မူလာဒန်းကျောင်းမှာအင်္ဂလိပ်စာသင်ပေးပါသည်ပညာတို့အမျိုးဒုကဲ့သို့မှွေနိုင်ပါစေဟုသောအမေကြီးတောင်းပေသည်စုပြည့်ကျင်သည်ဆရာကြီးကစာကြိုးစားခြင်းသောကျွန်တော်ကိုမငြင်းမညူသင်ပေးသည်ဆရာနှင့်ကျွန်တော်ရင်းနှီးနေကြပါပြီဆရာအမေကဦးဆန်လိုက်သူမန္တလေးမြို့ထဲသို့သွားလျင်အဖို့အဖြစ်ကျွန်တော်ကိုခေါ်သွားတတ်သည်မိဘမဲ့ကြောင်းမှဘူတာကြီးအထိခြေလင်လျှောက်ရသည်ဘတ်စကားမရှိသေးပါယထာလုံးမြင်းလဲများရှိသည်မစည်းနိုင်ပါလမ်းတစ်ချောက်လုံးမှာဆရာကြီးကအင်္ဂလိပ်လိုရေးထားသောစိုင်းပုံများကိုဖတ်ပြပြီးသင်ပေးပါသည်တလန်းလုံးအင်္ဂလိပ်ဆိုင်းပုံများကိုအလွတ်ကျက်သွားရပါသည်ဘူတာကြီးကိုကြော်ပြီးလျင်တရုတ်တန်းမှတဆင့်ခြေရင်ဆက်လျှောက်ရသည်မြို့ထဲရောက်လျင်ဆရာကြီးကလက်ဖက်ရည်တိုက်သည်ပေါက်စီသို့မဟုတ်လာမုံတစ်ခုကျွေးသည်တဖြည်းဖြည်းနဲ့ကာလကြာသည်နှင့်မျှဆရာကြီးသည်ကျွန်တော်ကိုတပည့်တယောက်လိုသာမကတူသားတယောက်လိုတန်ရောစဉ်တွေ့လာခဲ့သည်ဆရာကြီးမှလည်းထိုအချိန်ကအလုံးမရှိ၍ငွေကြေးပြည့်စုံခြင်းမရှိပါဖုန်းတော်ကြီးဥပဝရနှင့်တိကျွမ်းရင်း၏မိဘမဲ့ကျောင်းမှလာရောက်နေထိုင်ရင်းကူညီဆောင်ရွက်ပေးနေခြင်းသာဖြစ်သည်ဖုန်းတော်ကြီး၏အဆက်အသွယ်နှင့်အလုံးလျှောက်ထားသည်ကျွန်တော်နှင့်6လခန့်အတူနေပြီးဆရာကြီးမှမူလာဒန်းကျောင်းဝအဖြစ်စင့်ကိုင်မြို့နယ်မှတပည့်ဆွဲရွာတွင်ခန့်အပ်ခံရသည်ကျွန်တော်နှင့်ဆရာဝေးသွားကြလိမ့်ပြီကျွန်တော်မှာအမေကြီးကိုလွမ်းသည့်အပြင်
ဆရာကိုပါလွမ်းရပြန်ပြီအမေကြီးနဲ့ဆရာကိုအလွမ်းတက်တောင်းအချိန်ရှိတိုင်းကျွန်တော်စာကိုသာကြက်နေပါသည်သို့တော့ဆရာစာတင်ပေးခဲ့သောနေရာလေးကိုမြင်ရတိုင်းဆရာကိုတတိယသည်ဆရာနှင့်အတူသွားလာခဲ့သောနေရာလေးများကိုတွေ့မြင်ရတိုင်းဆရာကိုတတိယသည်ဆရာကိုပြန်တွေ့ခြင်းသည်ဆရာမျက်နှာကိုကြည့်ခြင်းသည်မိဘနှင့်ဝေးနေ၍အားငယ်ချိန်မှာဆရာကြောင့်အားရှိခဲ့ရသည်မိဘမဲ့အကြောင်းတွင်နေရချိန်မှာ6လကျော်9လအတွင်းရောက်လာပြီးမို့နေသားတကြတော့ရှိပါပြီဆရာပထမဆုံးလကထုတ်ပြီးသည့်နေ့မှာပင်မိဘမဲ့အကြောင်းသို့ပြန်လာပါသည်လွမ်းဆွနေတုန်းဆရာပြန်ရောက်လာ၍ဝမ်းသာအားရဖြစ်မိသည်ဆရာလည်းအတော်လွမ်းနေရန်တူပါသည်ကျွန်တော်ကိုသူ့လက်မှမလွတ်တော့ပါဆရာကသူ့ပထမဆုံးရတော်လာကမှကျွန်တော်အတွက်ပိုင်းလော့ဖောင်တိန်တစ်ချောင်းဝယ်လာပါသည်ကျွန်တော်ဘဝမှာပထမဆုံးရဘူးသောဖောင်တိန်ဖြစ်ပါသည်မိโกရောင်ကနုကမအကွက်လေးများပါသည့်ဖောင်တိန်ဖြစ်၍အလွန်လှပါသည်ကျွန်တော်အနေနဲ့ဖောင်တိန်တစ်ချောင်းပိုင်ဆိုင်ရာမမျော်လင့်ရဲပါဖောင်တိန်လေးကိုကျွန်တော်အလွန်တန်ဖိုးထားပါသည်ကျွန်တော်ချစ်သောဆရာကပေးသောဖောင်တိန်ဖြစ်၍အမျက်နိုးဆုံးပစ္စည်းလည်းဖြစ်ပါသည်ထိုအချိန်က17ကျပ်ခွဲသာတန်သည်ဆရာကမင်အိုးနှင့်မင်ဆုပ်တန်လေးပါဝယ်လာပေး၍23ကျပ်လောက်ကျပါသည်ဆရာရသည့်လကမှာ126ကျပ်သာဖြစ်၍ဆရာလာကဤဆယ်ပုံတပုံခန့်ဖြစ်ပါဤတညတာအိဘီနောက်တနေ့မှာဆရာပြန်သွားပါသည်ဆရာကိုမပြန်စေခြင်းသေးပါဆရာလည်းကျွန်တော်နဲ့အတူနေခြင်းမသေးသည်သို့တော့ကျောင်းဖွင့်ရဖြစ်၍သူတပည့်များကိုစာသင်ရအောင်မည်စိတ်ထားကောင်း၍စေတနာကောင်းသောဆရာတပည့်ဖြစ်ဆရာထံမှပညာသင်ရသောကျောင်းသူကျောင်းသားများကိုအားကြစိတ်ဖြစ်မိသည်ကျေးဇူးရှင်ဆရာကိုကျွန်တော်ဘဝမှာဘယ်တော့မှမမေ့နိုင်ပါအဲ့ဒီဆရာအခုဘယ်ရောက်နေလဲကျွန်တော်ငယ်ဘဝနဲ့ဆရာအကြောင်းပြောပြပြီးတဲ့နဲ့ကျွန်တော်ဇနီးကစိတ်ဝင်စားစွာမေးပါသည်ထို့သို့မေးမှဆရာမူလာရန်ကျောင်းအဖြစ်မှပင်စင်ယူပြီးဖြစ်ကြောင်းတောင်တာမြို့နယ်ထဲမှရွာလေးတရွာမှနေကြောင်းအိမ်အောင်ကြကကလေးများရ၍စင်ရဲချို့တဲ့ကြောင်းထရန်ကာတက်ကယ်မှုအိတ်ကလေးဆောက်ရမှအမိုးမမိုးနိုင်၍တတ်နိုင်သမျှကူညီထောက်ပံ့ရန်စာရေးလိုက်ကြောင်းကျွန်တော်ကပြောပြပါသည်အိမ်မူမူကိုငွေဘလောက်လိုမှာလဲ200လောက်ဆိုလောက်မယ်ထင်ပါတယ်300ပို့ပေးလိုက်ပါဘာပြောတယ်မင်းတကယ်ပြောတာလားကျွန်တော်တိတ်ကိုဝမ်းသာသွားသည်တကယ်ပြောတာဗောကို့ဘော်ဒီလောက်ကျေးဇူးကြီးတာနဲတောင်နဲသေးတယ်မင်္ဂလာဆောင်တဲ့အကျွေးသာဆက်မနေရရင်ဒီထက်တောင်ပို့ပေးသင့်နေတယ်ကျွန်တော်ဇနီးကပြတ်သားပါသည်ကျွန်တော်ဇနီးကိုကျေးဇူးတင်လေးစားခြင်းနဲ့အတူပို၍ညံ့နိုးစိတ်ဖြစ်ရသည်ထို့အချိန်က1982ခုနှစ်ဖြစ်၍ကျွန်တော်တို့လင်မယား2ယောက်ပေါင်းလာစာမှာ600ကျော်မြတာဖြစ်ပါသည်ထို့အချိန်ကစီတပိတ်တာမှ8ကျပ်ဖြစ်ပါသည်ဇနီးခွင့်ပြုချက်ရ၍ဝမ်းသာပြီးမှဝမ်းနည်းစရာဖြစ်ရသည်ဆရာထံငွေပို့ရန်အတွက်ဆရာစာကိုလိုက်ရှာသည်စာထားသည့်နေရာမှာရှာမတွေ့ရတော့ပါတိမ်လုံးနှံ့နေအောင်ရှာပါသည်ဘယ်မှာမှမတွေ့တော့ကျွန်တော်မကြည်နဲ့ညနေရုံးမှအိမ်ပြန်ရောက်တိုင်းဆရာစာကိုရှာသည်မတွေ့ရပါအိမ်မှာခိတ္တနေသွားသည့်တူမာလေးများအိမ်တန်ရှင်ရေလောက်ရမှာပါသွားပြီဟုသာယူဆရသည်
တောင်တာမြို့နယ်ထဲမှာရှိသည်ဟုသာသိရသည်မိတိရွာဆိုသည်ကိုမှတ်မိမလိုင်မြို့မှာတည်ကျွမ်းရင်းသည့်သူများထံသို့စာရေးအကူအညီတောင်းသည်ပြန်ကြားစာမရပင်စင်လာသာထုတ်ရတွင်မလွဲမသွေဆက်သွယ်ဆောင်ရွက်ရမည်ထင်သောမြို့နယ်ပညာအုပ်ထံသို့စာရေးအကူအညီတောင်းသည်ပြန်ကြားစာမရဤသို့ဆက်သွယ်ရှာဖွေရင်း၃နှစ်ခန့်ကြာသွားသည်ဆရာအိမ်လေးမိုးပြီနေတော့ပါပြီသို့သောဆရာကိုထောက်ပံ့ခြင်း၍ဆက်လက်ဆုံဆန်းရှာဖွေစေတောင်တာမြို့နယ်သားဥဖေတန်းနှင့်တွေ့သည့်အခါသူ့ကိုပြောပြသည်သူကတောင်တာသွားเสียရှိသည်မရရအောင်စုံစမ်းရှာဖွေပေးမည်ဟုကတိပြုသည်ဥဖေတန်းတောင်တာသို့ပြန်သွားသည်တပတ်ခန့်ကြာပါသည်ပြန်လာသောအခါစုံစမ်းတော်လည်းမရကြောင်ပညာအုပ်ကိုမေးတော်လည်းမသိကြောင်ပြောပါသည်လွယ်သည်ထင်လျက်ခက်ရသည်ဆရာကသူပထမဆုံးရသည့်လစာ၏စေပုံတပုံကိုပိုင်းလော့ဖောင်တန်တစ်ချောင်းဝယ်၍ကျွန်တော်ကိုပေးခဲ့သည်ပညာလည်းသင်ပေးခဲ့သည်စားကောင်းတောက်ဖွယ်လည်းကျွေးခဲ့သည်အားငယ်နေချိန်မှာမေတ္တာအကျဉ်းသာနှင့်မွေးထွေးစွာစောင့်ရှောက်ခဲ့သည်သို့တော်ကျွန်တော်အလှကြတော့သင်ပေးဘူးသည့်ယေရှုရှိလျက်အဆက်ခက်ဖြစ်နေရသည်ခုနေများဆရာရှိနေအောင်မည်တွေ့ရအောင်မည်ဆိုလျင်ဆရာဂျေစုဆက်ချင်လာပါသည်ထိုအကြောင်းကိုပျောက်သောဆရာရှာဖွေလျက်ဟူသောခေါင်းစဉ်ဖြင့်တောင်တာမြို့နယ်မဂ္ဂစင်းမှရေးလိုက်သည်စာအုပ်ထွက်ပြီးမကြမီပင်လူငယ်တဦးအိမ်ရောက်လာသည်တောင်တာမှဖြစ်ကြောင်းသို့တော်ရန်ကုန်မှနေကြောင်းဆရာကြီးဥဆန်လိုင်ကိုတည်ကြောင်းလာပြောသည်ဆရာအခုရှိသေးတယ်မလားဝန်တာအားတက်မိမိသည်ကွယ်လွန်သွားပြီမှာနှစ်နှစ်ခန့်ရှိပြီဖြစ်ကြောင်းလူငယ်ကပြန်ပြော၍ဝန်내ကြည်ကွယ်ဖြစ်ရသည်ဩဆရာရေနောက်ထပ်လဲတောင်တာမြို့နယ်မှစာများရောက်လာပါသည်များသောအားဖြင့်အငိမ့်စားចောင်းဆရာကြီးများဖြစ်ကြပါသည်အဆက်အသွယ်ရပြန်တော့လေဆရာကကွယ်လွန်ခဲ့လေပြီကျွန်တော်အလှဲ့ကြတော့ဆရာဂျေစုကိုတုံ့ပြန်နိုင်ခွင့်မရခဲ့ပါတင်ပေဘုသည်ဂျေစုရှိလျက်အဆက်ခဲ့ဖြစ်ခဲ့ရလေပြီလေတွင်သာဆော့ချက်